ါတယ်ဗောနော်မနေ့ကအချိန်အထိဒီဥတွေကအသက်ဝင်နေသေးတယ်ဗောအဲ့တော့ဒီငါးညကိုကျွန်တော်တို့ကတောက်လျှောက်အာဒီငါးညပုံမောက်ဖျက်သိမ်းဖို့ကျွန်တော်တို့ဟိုအမြဲတမ်းမျှော်လင့်ခဲ့တာဗောနော်ဒါလူလူဆိုရတဲ့အနေနဲ့လူလူထောက်ခံတဲ့ဆိုရတဲ့အနေနဲ့ဒါဖျက်သိမ်းလိုက်တာအပေါ်အများကြီးကျွန်တော်တို့ဝမ်းသာပါတယ်ကြိုးစိုးပါတယ်ဒါဒီငုံစီစနစ်မှာကျွန်တော်တို့ဒီမတရားတဲ့ဒီလူလူကသဘောမတူတဲ့ဥပဒေတွေမတရားတဲ့ဥပဒေတွေကအစဉ်အတိုင်းပေါ့နော်ဖက်သိမ်းတင်သွားဖက်သိမ်းတင်ပါတယ်အများဆုံးဖက်သိမ်းပေးဖို့တခြားဥပဒေတွေလည်းအဲ့လိုပဲဒီဂျုံကြီးရဲ့မလီယံကြီးတဲ့ဥပဒေတွေကိုဖက်သိမ်းသွားဖို့လည်းကျွန်တော်တို့ဆက်ပြီးတော့မျှော်လင့်ပါတယ်